မင်္ဂလာပါ like channel လေးပြန်လေးကြိုဆိုလိုက်ပါတယ်ကျွန်တော်တို့အောင်ကုန်မြန်မာဒီတစ်ခါ review လေးမှာတော့အဲကျွန်တော်တို့သဘာဝလေးအေးလေးကိုထုတ်ပေးနိုင်တယ်အဲကျွန်တော်တို့ပန်ကာပြုလုပ်တဲ့နည်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်သဘောတရားလေးကတော့ကျွန်တော်တို့ခုလိုပူတဲ့အချိန်မှာလေတူးကပွားနေပြီးတော့မှအဲပွားနေလေတူးကနေပြီးတော့မှအပေါက်ချင်းလေးတွေကိုဖြတ်တန်းပြီးတော့မှဝင်ရောက်သွားတဲ့အခါမှာအဲသူ့ရဲ့ဖီအားကျသွားပြီးတော့မှလေလေးတွေကအေးသွားတယ်လို့ဆိုပါတယ်အဲ့ဒီသဘာဝပုံစံလေးလေးကိုကျွန်တော်တို့ကအဲတူပါပြီးတော့မှကျွန်တော်လေးလေးရသေးတယ်ပန်ကားပြုတ်တဲ့နေလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ဖူကားကြီးနဲ့ကျန်းကြားလေးဆိုတဲ့အဆိုလည်းရှိတာကြောင့်မို့လို့ကျွန်တော်ကျန်းကြားရတဲ့လေးရဆိုရင်ဒီရန်အေးတာကိုပြရပါတယ်အပြင်မှာဘလောက်ပဲပူနေပူနေကျန်းကြားရတဲ့လေးရတော့အေးနေတာသိကြပါတယ်အဲကြောင့်မို့လို့အဲ့နီးလေးကိုကျွန်တော်တို့ကယူပြီးတော့မှအခုလို့ကျွန်တော်တို့ပန်ကားပြုတ်တဲ့နေလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ကစိတ်ဝင်စားရဆိုတော့ကျွန်တော်တို့တို့တို့ကြည့်လိုက်အောင်ဗျဒါကတော့ကျွန်တော်တို့ plastic ဘူးလေးပါဒီ plastic ဘူးလေးကိုတုံးပြီးတော့မှအဲသဘာဝလေးအေးတဲ့ပန်ကားလေးကိုပြုလုပ်มาဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဘီလက်မြေပါဘီလက်မြေကိုကျွန်တော်တို့တပြည်ချင်းဝယ်မယ်ဆိုရင်1500ပေးရပါတယ်1500ကျပ်ပါကျွန်တော်ဘီလက်မြေနဲ့သဲနဲ့ရောပြီးတော့မှအင်္ဂရီတစ်ခုပြုလုပ်มาဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ဘီလက်မြေ3စွန်းထည့်ပါမယ်ပြီးတော့ဒဲကိုလည်း3စွန်းထည့်ပါမယ်ပြောမယ်ဆိုရင်တော့ဘီလက်မြေနဲ့ဒဲတွေကအချိုးအထူးဆက်တာဖြစ်ပါတယ်ဒါကိုကျွန်တော်ရေလေးနှင်းငယ်နဲ့ထည့်ပြီးတော့မှကျွန်တော်ဘီလက်မြေဖြောင်းမှာဖြစ်ပါတယ်နောက်ဆိုရင်ရပါပြီဒါကိုစစောကပူတဲ့ကိုကျွန်တော်တို့ထည့်မှာဖြစ်ပါတယ်ပထမအောင်ဆုံးတရစ်ပြည့်တဲ့ ठी ကိုကျွန်တော်တို့ကဒီဘီလက်မြေကိုထည့်မှာဖြစ်ပါတယ်ဒါလေးတွေကတော့ပိုက်ကလေးတွေပါဘီလက်မြေထဲမှာကျွန်တော်အပေါက်ကလေးတွေဖြစ်သွားအောင်လို့ဒီထဲမှာအစူကာလာမှာထိုးထည့်ထားမှာဖြစ်ပါတယ်ပြီးတော့မှမချောက်ခင်ကပ်ပန်းပန်းနေထားမှာပြန်ပြီးတော့မှဆွဲနှုတ်ပြီးတော့အပေါက်ကလေးဖြစ်အောင်လုပ်မှာဖြစ်ပါတယ်ဒါတော့အဆင်ပြေလို့အပေါက်ကလေးတွေဖောက်လို့ရပါတယ်ကျွန်တော်ဒီမှာ6ပေါက်ပဲဆန်းတဲ့အတွက်ကြောင့်မလို့6ပေါက်ပဲဖောက်ထားတာဖြစ်ပါတယ်ဒါလေးတွေကို6တော့အောင်ခဏလောက်ထားလိုက်ပါမယ်ဒါလေးကတော့ကျွန်တော်တို့ fiber model လေးပဲဖြစ်ပါတယ်ကရမိတ်စီတို့အနေနဲ့ပတိဆက်ပို့ပြီးတော့မှအားကောင်းကျင်နေဆိုရင်တော့အတွဲဖို့ model ကိုသုံးလို့ရပါတယ်ဒါကတော့သုံးလက်မှကျွန်တော်တို့ပန်ကာလေးပါဒီမကာလေးနဲ့ဒီ fiber model လေးကိုသုံးပြီးတော့မှ air fan လေးပြုလုပ်မှာဖြစ်ပါတယ်ကျွန်တော်အရင်ဆုံးကျွန်တော်မော်တာလေးမှာကျိုးလေးတွေတက်ပါမယ်ကျိုးတဲ့အခါမှာလည်းကျွန်တော်ပန်ကာကလက်ရည်လဲမှသာလဲရှေ့ကိုလေထွက်မှဖြစ်တဲ့ကြောင့်မို့လို့လက်ရည်လဲအောင်အရင်ဆုံးမော်တာကိုဆက်တက်ပြီးတော့မှကျိုးလေးတွေတွဲတာပိုကောင်းပါတယ်ခုဆိုရင်ကျိုးလေးတွဲလို့ပြီးပါပြီစစောကချောက်ခံထားတဲ့အင်္ဂရီလည်းတော်တော်လေးဖန့်သွားပါပြီခုလိုဖန့်သွားတဲ့အချိန်ဒီမျိုးမှာကျွန်တော်ပိုက်ကလေးတွေကိုဆွဲထုတ်မှဖြစ်ပါတယ်ဒီလက်မြေကအရန်ချောက်တော့တာမဟုတ်သေးတဲ့အတွက်ကြောင့်မလို့ကျွန်တော်ဖြည်းဖြည်းလေးပဲဆွဲထုတ်မှရမှာဖြစ်ပါတယ်မဟုတ်ရင်အက်ကွဲတော့မှဖြစ်ပါတယ်ရပါပြီမြေဓာတ်လေးကိုခဏလောက်ထားပြီးတော့ချောက်သွားပြီဆိုတော့ကြမှာဖင်ကိုကျွန်တော်ဖောက်မှဖြစ်ပါတယ်ဖင်မစောနာကပက်စတစ်ဘူးမှာမဖောက်ရသေးပါဘူး။အဲကြောင့်မလို့ခုမှကျွန်တော်ဓာတ်နဲ့လဲပြီးတော့မှဖောက်အောင်ဖြစ်ပါတယ်။ဒါဆိုရင်တော့ပေါက်ကလေးရပါပြီ
ဒီလိုပုံစံတိုင်းပဲပေါက်ကလေးတွေအကုန်လုံးကိုလိုက်ပြီးတော့မှဖောက်မှာဖြစ်ပါတယ်။ဒါကတော့ကျွန်တော်တို့လေဝင်ပြီးတော့မှအေးလေအေးပုံစံပြောင်းသွားမယ်ပေါက်ကလေးတွေဖြစ်ပါတယ်။ဒီမှာအင်းလေးလေးကိုရေဆွတ်ထားရင်တော့ပိုကောင်းပါတယ်။ဒါကတော့ကျွန်တော်ဘူးထဲမှာကျွန်တော်မော်တာတင်တဲ့အခါမှာထည့်ဖို့အတွက်ကျွန်တော်တန်းလေးဖြစ်ပါတယ်။ဒါကတော့ဆိုတော့မော်တာနဲ့ပန်ကားလေးပဲဖြစ်ပါတယ်။ဒါလေးတွေကိုအဒီမော်တာလေးကိုကျွန်တော်တို့တန်းမော်တင်ပြီးတော့မှဟော်ကလူးကန်နဲ့ကပ်မှာဖြစ်ပါတယ်။ဒါဆိုရင်ရပါပြီ။မဆူတော့ကကျွန်တော်အင်္ဂလိပ်ထည့်ထားတဲ့ဘူးလေးကိုအရင်ဆုံးကျွန်တော်ဂျက်ပင်အမပေါက်တက်ဖို့အတွက်အပေါက်အရင်ဖောက်ပါမယ်။ဒါကတော့ဂျက်ပင်ခေါင်းအမခေါင်းတက်ဖို့အတွက်ဖြစ်ပါတယ်။ပြီးတော့ဆိုတော့ကမော်တာမှာတက်ထားတဲ့ဂျူးကိုဒီဂျက်ပင်ကောင်းမှာအရင်ဆုံးထိုးထည့်လိုက်ပါမယ်။ပြီးတော့တန်းလေးနဲ့ကျွန်တော်ဘူးထဲမှာတက်မှာဖြစ်ပါတယ်။ပန်ကောကိုကျွန်တော်ဘူးရဲ့ခလဲတဲ့အကြောင်းကျွန်တော်ချိန်ပြီးတော့မှတက်အမှာဖြစ်ပါတယ်။ဒါရန်ကိုလည်းကျွန်တော်ကတ်သွားအောင်ဟော်ကလူးကန်လေးနဲ့ကတ်မှာဖြစ်ပါတယ်ပြီးတော့ပန်ကားလေးကိုပြန်တက်လိုက်ပါမယ်ဆိုတော့ကပူနေတဲ့ဂျိုးကိုလည်းကျွန်တော်ဖြတ်ပြပါမယ်ဖြတ်ပြီးတော့မှကျွန်တော်တို့ဇွန်နာကချက်ပင်ခေါင်းအမခေါင်းကိုတက်မှာဖြစ်ပါတယ်ဒီမှာချက်ပင်မှာကောင်းပါဆိုရင်တူတဲ့ဟာကအပေါင်းဖြစ်ပြီးတော့မှရှည်တဲ့ဟာကအနုတ်ဖြစ်ပါတယ်တူတဲ့ဟာက twin ခလဲဖြစ်ပြီးတော့မှရှည်တဲ့ဟာကအပြင်းဟာဖြစ်ပါတယ်အဲ့တော့တူတာကအပေါင်းရှည်တာကအနုတ်ပါတူတာကိုကျွန်တော်အပေါင်းကျိုးနဲ့တက်ပြီးတော့မှရှည်တဲ့ဟာကိုတော့အနုတ်ကျိုးနဲ့တက်မှာဖြစ်ပါတယ်ဒါဆိုတော့ရပါပြီ ဒါကတော့ကျွန်တော်ဂျက်ပင်အမကောင်းပါဒါကပန်ကာပါဒါကတော့ဒီဘက်နေလေးပြောင်းပေးမယ်ပေါက်ကလေးတွေဖြစ်ပါတယ်ဒါဆိုတော့ neutral air cooler လေးတော့ရပါပြီအားလေးကိုကျွန်တော်ထောက်တက်ပါအောင်မယ်။တောက်ကတော့ရရကျွန်တော်တို့ပိုင်လုံးလေးနဲ့ပဲခေါက်လူကန်ကပ်ပြီးတော့တက်လိုက်တာဖြစ်ပါတယ်။ခုစင်တော့ကျွန်တော်တို့သဘာဝလေးအပံကားလေးတစ်ခုရပါပြီ။ဒါလေးကိုကျွန်တော်တို့ကပါဝါပန်းနဲ့တွဲပြီးတော့မှဖွင့်ကြည့်ပါမယ်ကျွန်တော် USB ဂျိုးကိုသုံးပြီးတော့မှပါဝါပန်းကနေပြီးတော့မှပါဝါယူမှဖြစ်ပါတယ်ဒါကတော့ဂျက်ပင်ကောင်းမှ USB ဂျိုးမှကျွန်တော်တို့ဂျက်ပင်ကောင်းတက်ထားတာဖြစ်ပါတယ်ဒါဆိုရင်ပန်ကလည်းပါပြီဘဝလေးပြီးတဲ့ပန်ကလေးတစ်ခုရပါပြီဗျာဒါဆိုရင်လေထွက်အားလည်းကောင်းပါတယ်။တန်မှန်တဲ့ကျွန်တော်လေဘူးကနေပြီးတော့မှလေအေးကိုပြောင်းပေးတာဖြစ်ပါတယ်။ဒါပေမဲ့လည်းနင်လားငါလားကျွန်တော်တို့လေအပူကနေပြီးတော့မှအေးသွားအောင်တော့ပြောင်းပေးတာမဟုတ်ပါဘူး။သဘာဝပုံစံတိုင်းသဘာဝလေဘူးကနေပြီးတော့မှအနေငယ်လေအေးဘက်ကိုပြောင်းသွားတာဖြစ်ပါတယ်။လေမော်လီကျူးလေးတွေကနေပြီးတော့မှအပေါက်ကျင်းလေးတွေကိုဖြတ်တန်းဝင်ရောက်လိုက်တဲ့အခါမှာသူ့ရဲ့ပူးနေတဲ့လေယာဆိုရင်အပေါက်ပေါ်မှာမူတည်ပြီးတော့မှလေအေးဖြစ်နေပြောင်းပြီးတော့မှတစ်ဖက်ကိုပြန်ထွက်လာတာဖြစ်ပါတယ်။
ဒီဗီဒီယိုလေးရဲ့အဓိကရည်ရွယ်ချက်ကတော့ကျွန်တော်ဒီထက်ကောင်းမွန်စင်မြင်တဲ့ idea တွေနဲ့အဒီထက်အဆန်းသင့်တည်ထွင်မှုတွေထွက်ပေါ်လာစေဖို့အတွက်ရည်ရွယ်တာပဲဖြစ်ပါတယ်ဗျ TV လို့ကြည့်ပြီးတော့ခြေနဲ့နှစ်သက်ကြလိမ့်မယ်လို့ထင်ပါတယ်။တကယ်လို့နှစ်သက်ခဲ့တယ်ဆိုတော့ likely ပေးခဲ့ပါဦးဗျ။တကယ်လို့နှစ်သက်ခဲ့ဘူးဆိုရင်တော့ unlikely ပေးခဲ့ဖို့မမေ့ပါနဲ့တော့။အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။နောက်လာမယ့်ဗီဒီယိုမှာကြည့်တွေ့ကြမှာဗျ။